အားလုံးပဲမင်္ဂလာပါရှင်အခုကျွန်မနှင်းစီပွန်ဖက်ကလေးတွေရဲ့အောင်မင်းညိုပွန်ဖက်ကလေးတွေရဲ့ Litmus စကူအဒီနဲ့အပြာကိုဘယ်လိုပြုလုပ်လဲဆိုတာပြသမှာဖြစ်ပါတယ်အရင်ဦးဆုံးစာရွက်တစ်ခုယူပါနှင်းစီပွန်ဖက်ကလေးတွေကိုချိန်ပြီးတော့စာရွက်မှာပုတ်ပြရပါမယ်ဒါဆိုရင်အနီအောင် Litmus စကူကိုရရှိမှာဖြစ်ပါတယ်ရရှိလာတဲ့ Litmus စကူကိုအနီတော်ရွယ်ကလေးတွေကတိနဲ့ညပေးပါမယ်ပြီးရင်စာရွက်တစ်ခုယူပြီးတော့အောင်မင်းညို့အရေးထဲမှာနှစ်ပါမယ်ပြီးတော့ခဏ၆ခန့်လိုက်ပါမယ်ဒါဆိုရင်အပြောင် litmus paper လေးတွေကိုရရှိပါတယ်ရရှိလာတဲ့ litmus paper လေးတွေကိုလည်းညပါမယ်အခုအနီအောင် litmus paper လေးကိုဆက်ပြန်နဲ့ဆန်တဲ့အခါမှာအပြာရောင်ပြောင်းသွားတာတွေ့ရပါတယ်။အပြာအောင် litmus paper လေးကိုတံပြားရည်နဲ့ဆန်တဲ့အခါမှာလည်းအနီအောင်ကိုပြောင်းလဲသွားတာတွေ့ရမှာဖြစ်ပါတယ်။အခု litmus paper လေးတွေရဲ့အကြောင်းပြောင်းလဲပုံကိုအနီကန်ကြည့်ကြည့်ရအောင်။အောင်မင်းညိုကနေပြုလုပ်ထားတဲ့ litmus paper အပြာရောင်လေးကအစင်းနဲ့တွေ့တဲ့အခါအနီအောင်ပြောင်းလဲသွားပြီးနှင်းစီပင်နဲ့ပြုလုပ်ထားတဲ့ litmus paper အနီလေးကbase နဲ့တွေ့တဲ့အချိန်မှာအပြောင်အောင်ပြောင်းလဲသွားပါတယ်။အခုဆိုရင် litmus paper အနီနဲ့အပြာရောင်လေးကိုဘယ်လိုပြုလုပ်ရလဲဆိုတာသိရှိသွားကြပြီပေါ့နော်။ဒီဗီဒီယိုလေးကိုနှစ်ချိုင်မယ်လို့မျှော်လင့်မိပါတယ်ရှင်။အားလုံးကျေးဇူးတင်ပါတယ်။နောက်ဗီဒီယိုလေးကိုကြည့်ဖို့အတွက်လည်း subscribe လုပ်ပေးသွားကြပါဦးနော်။